Android နိုင်ငံက Vegeta ကိုအဆက်မပြတ်ထိုးနေပေမဲ့ Vegeta ကတော့ဘာမှမဖြစ်ပါဘူး။ Vegeta ကပြောဖို့မေ့သွားတယ်။ Super Saiyan ဖြစ်လာရင်တုံလုံးတာလေးတွေလျှော့နေပြီးရက်စက်တာတွေတိုးလာတယ်။မင်းတို့တွေနာကျင်မှုကိုမကန်စားရအောင်မလား။ကန်ကောင်းလိုက်တာဆိုပြီးစောင့်ကန်လိုက်တာ Android နိုင်ငံကလွန့်ထွက်သွားတာပါ။ဘလို့ဖြစ်တာလဲ။မင်းရဲ့လမ်းမေးစေးရုပ်ကတွက်ချက်တာမှားသွားတာထင်တယ်။လေးပေါ်မှာဆက်တက်ခဲ့ခဲ့ကြပြီး Android နိုင်ငံမှာခံနေရတာပါ။ကောင်းကောင်းနားလဲရမလား။အဲ့ဒါကသွေးဒါမှမဟုတ်စီလေးလား။Android နိုင်ငံက Vegeta ရဲ့ရိုက်ချက်ကြောင့်အောက်ဖက်ကိုပြုတ်ကျသွားပြီးတွင်းရင်းဖြစ်သွားခဲ့ပါတယ်။ Vegeta ကသွားကြည့်တော့ Android နိုင်ငံကရုတ်တရက်ထလာက Vegeta ရဲ့လက်နက်ဘက်ကိုစုပ်ကန်ရင်ငါမိသွားပြီ။မင်းဆွဲအားတွေအကုန်စုပ်ပြီးတဲ့အထိကိုမလွတ်ပေးနိုင်အောင်နော်။ချင်းတော့နဲ့ကန်လည်းမရဘူး။လုံးဝမလွတ်ပေးဘူး။ Vegeta ကချင်းတော့နဲ့ Android နိုင်ငံရဲ့ပါကိုအသေးညစ်နေခဲ့ပြီးတစ်ဖက်မှာ Goku ကိုစေးတိုက်ဖို့ခေါ်သွားတဲ့ရာမူချာကတော့ Goku အဆင်ပြေရဲ့နော်။အားလုံးဒီကောင်နဲ့ရှင်းပေးလိုက်မယ်။တမိုင်းအောင်ပြောင်းလဲမယ်။ဗဂျီတာကဒီလိုကိုတကယ်ပဲအဲ့ဒီလက်ကနေဆွိုင်းဆုတ်တာပဲပြီးတော့အဲ့ဒီဆွိုင်းကိုကိုပိုင်နေနဲ့သုံးတယ်ပေါ့လုံးဝမလွတ်ပေးဘူးလုံးဝကြီးပေါ့ဆိုက Android နိုင်ငံရဲ့လက်နက်ဖက်လုံးကိုဆွဲပြုတ်လိုက်ပါပြီဂယ်ရိုကလည်းအတော့တော်သားထွက်သွားတာပေါ့ဒီလိုကိုလက်ပွားနေရကနေဆွိုင်းကိုဆုတ်ယူဖို့သုံးတာပဲတော်တော်ဆုတ်ယူသွားရမယ်ဒီထက်ပိုပြီးမလုံးနိုင်တော့ဘူးထင်တယ်ကြောက်ရွံ့တာကိုခံစားနေရလားဆဲယုတ်လူသားဆိုရင်တောင်လို့ပြောနေတော့ Android နိုင်ငံကကျင်းမော့ကိုကုတ်ကတ်တရင်ထွက်ပြေးသွားပါပြီဗဂျီတာကမိုးဝပြန်တက်ကကယ်ရိုကိုကြည့်ရင်ပြီးတာနှီးတယ်သူ့ကိုရှင်းပြပြီးအချိန်ယူပြီးမင်းကိုရှင်းပြပေးရတာပေါ့ဒါဆူပါဗဂျီတာရဲ့ big bang တိုက်ကွက်ပဲပေါက်ကွယ်မှုဖြစ်ပြီး Android နိုင်ငံကတော့အပိုင်းပိုင်းပြတ်ကုန်ပါပြီဘူမာရူကမိခိုးတွေကိုတွေ့ခဲ့ရပြီးအဲ့ဒီကျောင်းမှာအလုံးစိတ်ရုပ်လူသားတွေကိုတိုက်နေကြတာပဲဗဂျီယိုကမဟုတ်မှလည်းရောအဲ့ဒီကျောင်းမှာဆင်းမလို့လားအေးတိတာတာပဲအယူမလုံးနဲ့ရှင်ကဂျန်းခါကုန်ပါပြီခလေးကငိုပါလေရောခလေးစိတ်ညစ်သွားရင်သေးထားပေါ့မှမလို့တတိထားအောင်နော်အယူပြန်လဲတော့လို့ဂယ်ရိုကတော့တကယ်တော့တာမှားသွားတာပဲဒါပေမဲ့အရင်လိုပဲမင်းတို့အနိုင်ရနိုင်ချေမရှိဘူးဗဂျီတာကတော့အဲ့ကောင်ဆိုင်းရတော့ဆုတ်သွားတာပဲမအောင်နိုင်ရမယ်ဆိုရင်အခုကအခွင့်ကောင်းမင်းနော်လာစမ်းပါအဲ့ဒီကောင်မှ viewer ရှိနေရလားအခုလေးနဲ့ပြောလိုက်တာမလားငါတို့မှအနိုင်ရဖို့အခွင့်အရေးမရှိဘူးဆိုအတူတူပဲခံစားနေရတော့ဘာကိုပြောချင်တာလဲမင်းဘယ်လောက်ထိအစွမ်းတက်လာလားစိတ်ရုပ်လူသားတွေကိုမနိုင်နိုင်သေးဘူးတကယ်ပဲတနာစရာရှုံးသမားကြီးပါလားကယ်ရိုကကြောက်တော့နေကြပုံမထွက်ခွာသွားပြီဗဂျီတာကဂီရင်ကိုဆန်ဆူးတစ်လုံးပြစ်ပေးခိုင်းပါတယ်ဂီရင်ကပေးဖို့တွန်းဆုံနေပြီပီကိုလိုကပေးခိုင်းမှပေးလိုက်ပါတယ်ဂီရင်ပြစ်ပေးတဲ့ဆန်ဆူးကိုဗဂျီတာကစားလိုက်ပြီးစူပါဆန်ရံပြန်ပြောင်းလိုက်ကြပါမင်းတို့တွေအိမ်ပြန်ပြီးနိုးတော့တာပဲဖြစ်ဖြစ်လှုပ်ပြီးအနာယူနေလိုက်哦ငါ့ကိုဝင်မရှုံးချနိုင်လို့ပြောကဂယ်ရိုနောက်ကိုလိုက်သွားခဲ့ပါတယ်ဂီရင်ကတော့သူတို့ကိုနိုးတော့ပြီးနေလို့ပြောသွားတာကိုတင်းနေရပါသူတကယ်ပဲစွန့်ရင်တော်တော်ကုံတော့လှုပ်လိုက်တာပဲအစကတည်းကတမင်တသက်တိုက်တာကစေယုလူသားတွေလက်ဘွားကနေဆိုင်းရဆုပ်တယ်ဆိုတာတေချာဖို့အတွက်ပဲခုနအဲ့ဒီနံမတွက်နေကောင်နဲ့တိုက်မယ်ဆိုရင်ရှုံးသားလောက်တယ်ဒါပေမဲ့သူကတကူအချင်သားသေးတဲ့ပုံပဲတကယ်ပဲဖဂျီတာကတိုက်ပွဲအတွက်ပါရမီပါတာပဲကြော်သားလောက်ပြီပေါ့ဂူဂူထက်ကိုတန်ရှင်းရကဘာပဲဖြစ်ဖြစ်ငါတို့လဲလိုက်သွားမင်းစေယုလူသားတွေရဲ့အဆုံးသက်ကိုမျက်မြင်တွေ့ချင်သေးတယ်ကျန်တဲ့သူတွေကလည်းလိုက်သွားချင်ပါတယ်ဖဂျီတာကလည်းအကုန်တိုက်သွားမယ်ဆိုရင်ဒီကြားထဲလေးချင်သားတွေကအလကားဖြစ်သွားပြီပေကိုလိုကကောင်းပြီတိုက်ဖို့တော့မလုံနဲ့မင်းတို့ရေလုံလိုက်တာတော့ပိုများနေတယ်သူကပုံမကြောက်တုံးတွေကိုတုံးနေရပဲဆက်ရုပ်လူသားဆိုတော့အာယုံခံမိုးကမဖြစ်နိုင်ဘူးတွေ့ရင်ဗဂျီတာဖြစ်ဖြစ်ငါဖြစ်ဖြစ်ချက်ချင်းသိပေးပါတေချာသတိထားနေကြဗဂျီတာကတနေရာမှာရက်ပြီးငါကြောက်ကြည့်ဘမလည်းထွက်လာခဲ့လို့အော်ဟစ်နေပြီတကယ်ပဲဒီမြေအနေထားကိုအားသာချက်လုံနေရပဲဒီလိုဆိုရင်တော့ခေါ်တုံးယုံပဲရှိတော့မယ်ကြောက်တုံးတွေအကုန်ဖောက်ခွဲဖို့ဗဂျီတာကပါဝါနဲ့ပြစ်လိုက်ပြီးဒီချိန်ကိုစောင့်နေတဲ့ဂေရူကလည်းအောက်ကနေရက်ကပါဝါလုံးကိုဆုပ်ယူပြစ်လိုက်ပါတော့ရယ်ကယ်ရိုကအယူတယောက်လိုရှိမောနေကဆိုင်းနေရသွားပြီလို့ပြောလာတာပါကယ်ရိုကထပ်ပြီးထွက်ပြီလို့ဗဂျီတာကလိုက်ရှာခဲ့ပြီးကယ်ရိုကဗဂျီတာထင်တာအထက်ကိုပုံမြင်နေခဲ့ရပါကယ်ရိုကကြောက်ဆောင်တစ်ခုမှာတွဲလောင်းနေနေပြီးကီဝါယုံခံပြီးပြန်ဘက်ကိုလိုက်ရှာလေးရှိတဲ့ပုံပဲငါကမင်းတို့လှူရှာခွက်ကိုကောင်းကောင်းသိနေရင်မင်းတို့ရှာတွဲမှာမဟုတ်ဘူးအဲ့ဒါအထက်ဗဂျီတာကဒီလောက်အစွမ်းထက်လာရဲ့လို့ဘာလို့ရမလဲသူ့ကိုရှင်းမဆိုင်နိုင်ဘူးတခွဲကန်းစီပြန်သွားရုံပဲရှိရမယ်ဖြစ်နိုင်ရင်တော့တခွဲကန်းစီကိုပြန်မသွားချင်ဘူးကိုဟန်တန်ရှင်းဟန်ပီကိုလိုနဲ့ကီဝင်တို့ကအနာမရှိနေတာကိုကယ်ရိုကတွေ့သွားခဲ့ပြီးဆွဲရခိုးလို့ရမယ်ပြစ်မှတ်တွေအများကြီးဝိုင်းနေရပဲသူတို့ဆိုင်းနဲ့အကုန်ဆုပ်ယူပြီးငါပိုင်ဖြစ်ကိုပြောင်းလဲပြစ်မယ်ဗဂျီတာကိုနိုင်ပြီးကောက်ချစ်လာတဲ့ဆယိုးလူသားနံပါတ်20ဒီတိုင်းဆိုရင်စိုးဝါးတာတွေဖြစ်ကုန်တော့မယ်ပြီးတော့ဒေါက်တာကယ်ရိုရဲ့တက်ခွဲကမှာဘာတွေဖြစ်နေရလဲဒီမှာအပိုင်း130ရာပြီးဆုံးသွားပါလေကီဝင်ကရန်သူကလည်းမမြင်နိုင်အောင်ထူးဆန်းလိုက်တာဆိုပြီးကယ်ရိုကိုဆက်လက်ရှာဖွေနေကြပါတယ်ကယ်ရိုကတေကောက်ဆွားရဲ့အရင်ယူရမယ်စဉ်းစားနေခဲ့ပြီးဗဂျီတာပြီးအစွမ်းဆုံးကပီကိုလိုဖြစ်တာကြောင့်ပီကိုလိုကိုရရင်ဘာမဆိုဖြစ်နိုင်ပြီလို့တွေးနေခဲ့တာပါစောင့်နေရောဗဂျီတာပီကိုလိုကကယ်ရိုထပ်ပြေးသားလောက်ပြီလို့တွေးနေတော့ကယ်ရိုကနောက်ကနေပီကိုလိုကိုဝင်လုံလိုက်ပါတယ်အဲ့နောက်ပီကိုလိုရဲ့ဆွားရည်ကိုဆုပ်ယူသွားခဲ့ပြီးပီကိုလိုကကိုဟန်ကိုချက်ချင်းလာခဲ့လို့စိတ်ထဲကနေဆက်သွယ်လိုက်တာပါကီပြော့ပြော့ပဲရှိတဲ့ဘက်ကိုကိုဟန်ကလိုက်သွားခဲ့ပြီးကယ်ရိုကိုတီးထုတ်ပေးလိုက်တာပေါ့
ပီကိုတို့ကတေးကန်နေဖြစ်နေပြီကယ်ရိုရဲ့ကောင်းဆောင်ကလည်းကြောက်တဲ့လိုကြသွားခဲ့ပြီကယ်ရိုကတော့ဘလို့မြန်ကိုဟန်ကတီးသွားလဲလို့စဉ်းစားနေခဲ့တာပါသူကတော့ရှာတွေးနိုင်စရာအကြောင်းမရှိဘူးကီယိုသုံးပြီးစိတ်ကနေဆက်သွယ်နိုင်နေဆိုတာစိတ်ယုတ်လူသားဖြစ်တဲ့ကယ်ရိုကတော့မသိပါဘူးဖက်ဂျီချာနဲ့တခြားသူတွေကလည်းအနားကိုရောက်လာခဲ့ပြီကီဝင်ကပီကိုလိုကိုဆန့်စုပစ်ပေးလိုက်ပါတယ်ကယ်ရိုကဒီလောက်ဆွဲရဲ့အဆင့်နဲ့ဖက်ဂျီတာကိုမနိုင်သေးဘူးတခြားသူတွေစီကဆွဲရင်အရင်ကမေးပီကိုလိုကအပေါ်ဝေးရုံကိုချွတ်လိုက်ပြီးငေါ့ကိုလှုပ်ခွင့်ပေးဖက်ဂျီတာဘာပဲဖြစ်ဖြစ်ဝန်လုံးပါနဲ့လို့ပြောနေရပါဖက်ဂျီတာကတေးချင်တဲ့ဆိုရင်လည်းသဘောပဲမလိုရပဲဆွမ်းအင်းနဲ့သွားထပ်ပေးဦးမလို့လားပြန်ကောင်းသွားတဲ့ပီကိုလိုကကေရိုကိုစောင့်ကန်ပြစ်လိုက်ပြီးကြောက်တောင်ဘက်စီကိုလွတ်ထွက်သွားတယ်။တတိယလှုပ်ဖြစ်သွားလို့ခံနိုင်ရတယ်လို့ပဲကေရိုကယူဆထားတာပါ။ကေရိုပဲထက်ခတ်နေရပြီမဖြစ်နိုင်တာကသူ့ဆွမ်းအင်းနဲ့ကိုငါဆွမ်းအင်းဖြစ်ပြောင်းလဲထားရလေ။အနည်းဆုံးတော့ဆွမ်းအင်းချင်းကတူနေရမှာအနာဂတ်ကထရက်ကရောက်လာပြီးကျိုးမှသွားပြီးကိုကူတို့ရောဆက်ရုပ်လူသားတွေရောမရှိတော့ဘူး။ကျိုးကပေါက်ကွဲသွားပြီးဘာတွေဖြစ်နေရလဲ။အချိန်ကြီးသွားဆက်နဲ့နည်းနည်းတော့အချိန်မီရောက်လာခြင်းပဲမင်းအိမ်မြန်ဖို့ဆွမ်းအင်းတော့ပဲရှိတော့တယ်။ပြီးတော့ဆက်ကလည်းကောင်းကောင်းလုံးဖြစ်ဘူး။လိုချင်တဲ့အချိန်ကထပ်ပြီးလွှဲသွားနိုင်တယ်။ကီပဲတိုက်ခိုက်နေတဲ့ကီကိုအာယုံခံမိတယ်။တိုက်ခိုက်နေတဲ့ကီကိုအာယုံခံမိပြီးထရက်ကလိုက်သွားပါတော့ရေ။တစ်ဖက်မှာတော့ကိုကူကဆေးတောက်ပြီးသွားပါပြီ။ဘူပန်ကတော့တေးကြတယ်ခုနပေါက်ကွဲသွားတဲ့နေရာဖြစ်မယ်။ဗဂျီယိုကတော့သွားစရာမလိုဘူးလို့ပြောနေခဲ့ပါလေ။အိမ်မြန်ကြရအောင်။ဂူဂူတို့စီအထားရရတာပဲ။ထရက်ကသူတို့ရှင်ပေါ်ကနေဖြစ်ပြန်သွားတာကိုပူမာလည်းတွေ့လိုက်ရပြီ။ခလေးထရက်ကထောက်ငိုပါတော့လေ။ပီကိုလိုကငါတို့တွေကတိုက်ခိုက်ရယူလိုက်တဲ့မင်းရဲ့ဆွမ်းအင်ကိုတိုးအောင်လုပ်ပြီးပောက်ကွဲအောင်လုပ်လိုက်တာ။ကေရိုရဲ့ညာလက်ကိုဖျက်လိုက်ပြီးဒါကြောင့်စောနာကမင်းရဲ့ဆွမ်းအင်နဲ့မတူဘူး။ကိုဟန်ကနိုင်သွားပြီ။တကယ်ပဲအနာဂတ်အကောင်လေးပြောတာမှားသွားပြီ။ထရက်ကအန်ဒရိုက်နိုင်နေရဲ့ဦးရောပြက်ကြီးကိုတွေ့တော့ဒီစရုပ်လူသားတွေကဘသူတွေနဲ့ချာနေကြရလဲဟာဆိုပြီးအန်ဝန်နေကြတာပါအနားမှာပောက်ကွဲတဲ့အကြာကြောင့်သွားကြည့်ပြီးငါတိရဲ့စရုပ်လူသားတွေနဲ့မတူဘူးဘလို့ဖြစ်တာလဲစရုပ်လူသားကတိုးရောက်တော်ရှိရလားဆိုပြီးစဉ်းစားနေကြတာပါပီကိုလိုကတော့လကိုသမိုင်းကမင်းတို့စရုပ်လူသားတွေကငါတို့အကုန်လုံးကိုတက်ပစ်လိုက်တာပဲကြည့်ရတာအနာဂတ်ကပြောင်းလဲသွားတဲ့ပုံပဲမင်းတို့တွေကပဲထင်တယ်လို့မစွမ်းတာလားဒါမှမဟုတ်ငါတို့တွေကပဲအရှံမြန်တန်မာလာလို့လားရသွားပြီကိုကူမပါပဲနိုင်ပြီပီကိုလိုဖက်ဂျီတာရဲ့လေးချေရေးကဆွာတိုးလာတာမပြောပေမဲ့လောလောဆယ်တော့စိတ်ရေးသွားရပြီဖက်ဂျီတာကပီကိုလိုမြင်မြင်အဆုံးသတ်လိုက်တော့ဒါမှမဟုတ်ရင်ငါပဲလုပ်ပေးရမလားပီကိုလိုကငါကကက်မီတိုးပြစ်လိုက်တဲ့မကောင်းစိတ်ရှိသူပဲကိုကူးလိုမပြောညံ့ဘူးထရန်ရောက်လာတော့ပီကိုလိုပါဇက်ကနေအန်အော်ဘီထရန်လို့ထပ်သွားတယ်ဒါကိုကြားသွားခဲ့တဲ့ဖက်ဂျီတာကလည်းငါကလေးရဲ့နာမည်နဲ့တူနေတယ်ဟုတ်တယ်နာမည်အတူတူပဲအနာဂတ်ကလာတာဆိုတော့ဟုတ်သားထရန်ကကယ်ရိုကိုတွေးတော့သူလည်းမတူဘူးလို့စဉ်းစားနေရပါကေရိုကထရန့်ကိုစကန်ကြည့်ခဲ့ပေမဲ့ဘာချက်ကမှမတွေ့ခဲ့ရပါဘူး။တွေ့ချက်တာမှလို့ပြဿနာတက်ရပြီ။ပြန်သွားရုံပဲရှိတော့မယ်။တခွဲကန်းအောင်။ထရန့်ကဒီဆက်ရုပ်လူသားတွေကသူပြောတဲ့သူတွေမဟုတ်ဘူးလို့ပြောပြလိုက်တာပါ။ထရန့်ရဲ့မမျှော်လင့်ထားတဲ့ပြောဆိုချက်နံပါတ်19နဲ့20ပြည့်တခြားဆက်ရုပ်လူသားတွေလည်းရှိနေသေးရလား။ပြီးတော့အခုတိုက်ခိုက်နေတဲ့နံပါတ်20ကတော့ဘသူမြန်လဲ။ဒီမှာရင်အပိုင်း131ကပြီးဆုံးတာပါလေ။